စကိုင်းလိုင်းဒေသကြီးရှုဘုခရိုင်အတွင်းမဲဆန္ဒရှင်များတဲ့မဲယုံတွေမှာအဆိုင်ခွဲထားပြီးနှစ်ဦးသုံးဦးတပြိုင်နက်မဲပေးနိုင်အောင်စီစဉ်ထားတယ်လို့ခရိုင်ရွက်ကောက်ပွဲကော်မရှင်အဖွဲ့အစည်းရုံးခရိုင်ရွက်ကောက်ပွဲအရာရှိဦးအောင်မင်းဦးကပြောပါရယ်မဲဆန္ဒရှင်ဦးရေ1500ကနေ2000ထိပေးနိုင်တဲ့မဲယုံမဲဆန္ဒရှင်2001ကနေ2500ကြာပေးနိုင်တဲ့မဲယုံတွေအတွက်ဆိုရှယ်ဒစ်စတင်နေးရှင်းနဲ့အညီ2ရက်3ရက်တပြိုင်နက်ဝင်ရောက်မဲပေးနိုင်မှုအဆိုင်တွေခွဲထားတယ်လို့သိရပါရယ်ခရိုင်တွင်းမဲယုံပေါင်း948ယုံကိုမဲယုံအဆိုင်452ဆိုင်အထိတိုးမြင့်ထားပြီးမဲဆန္ဒရှင်များတဲ့မဲယုံတွေကိုအဆိုင်2ဆိုင်ကနေ3ဆိုင်အထိထပ်တိုးထားတယ်လို့ခရိုင်ရွက်ကောက်ပွဲကော်မရှင်အဖွဲ့ခွဲယုံကသိရှိရပါတယ်မဲယုံပေါင်း948ယုံမှာအဆိုင်ထပ်တိုးမြင့်လိုက်ပြီးတော့အဆိုင်452ဆိုင်အထိတိုးမြင့်ထားပြီးမဲယုံအဖွဲ့ပေါင်း1242ယောက်တိခန့်သွားမှာဖြစ်ကြောင်းခရိုင်တွင်ဆန္ဒမဲပေးခွင့်ရှိသူ 8,900 ကျော်ရှိကြောင်းခရိုင်ရွေးကောက်ပွဲကော်မရှင်ကသိရပါတယ်ခင်ဗျာ။